ကောင်းငယ်မမိုးရင်ညှို့လာပြီဆိုရင်ငါနဲ့အရန်တရရရမြန်မာနိုင်ငံရာသီဥတုသုံးပါတဲ့ကကောင်းငယ်မမိုးရဆုံးဆာမဲ့ရွာတဲ့ကလာရောက်ရင်နှလုံးသားထဲကအလွမ်းလေးကြောင့်ဝဲတလာတဲ့မျက်ရည်စတွေကိုပြုံးများနဲ့ကဖုံးထားလဲမရနေမုန်းသွားကြတဲ့ကရောက်ရောက်ဒီမှာမလန်းနေရှောင်းရောက်ကောက်အိပတ်သေးမဖုန်းနေမိမလာတဲ့ညတဲ့တတိယတက်ကပြားတဲ့ရေးဆက်နေတာမျိုးတွေအတိတ်တွေကမဟောင်းနိုင်သေးလို့ငါမျောလင်းချက်တည်းအရင်ပြောသွားတာရှေ့ကဖြောင်းနိုင်လင်းလို့အမေကခန်းတကာဝါကလာပြီးခိုးချီသွားတယ်ငါသားနဲ့အဲ့လောက်ယူထားတယ်လို့ရောချိုးရှိလာတယ်အာမေမမသိတာဗျာဟောတော့မှကျွန်တော်ရဲ့မုံမီသွားတယ်အိမ်မက်တွေချောင်းသူပြန်လာရဆိုပြမလို့ခစ်တာလေးတော့ချုံညိထားတယ်သူအဲ့တော့ပြောပြစမှာဗျာကျွန်တော်ရဲ့လုံးမျိုးသောက်ကန်နေလို့ပြီးဆောင်ရင်မရှုပ်တော့ဘူးလို့လောကရန်ဒီဘလောက်ချမ်းစေအောင်မင်းအရှိလေးရဲ့မပဲနှစ်ယောက်ခံနေမလို့ပြီးခဲ့တဲ့ချိန်ကတော့တင်းမတ်ခေါက်သစောပေါက်တန်းချွေတော့ကန်နေချောပြာမကန်နေစဲပါမမကွက်တွင်နေအာနာတန်လေးတဲ့ကောင်းမလေးတွေတွေ့ရင်သားမမြတ်ရင်ဝဲနောက်ကျော်မမထိုးပဲခုတ်ခံထားတဲ့ဒါရချက်တိမနဲ့ငါတီလွမ်းနေကြမညံ့နေတဲ့ချိန်နဲ့ကိုပဲနွားကခါလာပတ်နေလဲ No မယွမ်းနဲ့မုံမုံမင်းရောချာရင်ငါရင်နဲ့ကလွမ်းနေပိုတဲ့လုံးဟိုရင်တေးကိုတစ်ခေါက်ပြန်ရောက်ချင်းစိတ်ကိုဘလို့ထင်းချုံရမလဲနင်ပြောပါအောင်နင်ပြောပါအောင်ချစ်ဆုံးတဲ့ကျင်းတွေနဲ့တော့မစဲဒီမချရဲ့ငါကခုတခြားသူလိုက်ထက်နေကိုချဲကပေးလိုက်ရတဲ့ခါကျဘဘလောက်တော့မှယူချုံနေမရဖြစ်နေလဲနင်သိရလားဟမ်တီးရလာယောက်ခမရတို့ရဲ့နားတွေကိုစွန့်နေမှာပြောဇလန်းကခုမှหนีတန်းစပြောတာကြည်စမ်းပါအောင်ဗျာကျွန်တော်စက်ကူလေလေတွန့်ချင်ကကျိုးသွားတယ်ထိနှန်းစရာတို့စရာပါမြင်လေးမရှိတော့မှဒီလမ်းမှာမိုးများထတဲ့တော့ခြေတော်လေးကိုရှုပ်ပေးမှာစိုးလို့အရင်လိုခြေထက်မှာပိုးပါဆိုပြီးသူခြေလက်ကြအောင်မလားဟမ်တစ်ခါပြန်မြင်အောင်နေစေနေပေးမှာနှစ်သိမ့်ချင်အောင်ဆောင်ဝင်းညောင်းနေတဲ့စပင်းထောင်ကင်းတဲ့ Hopstop body ကိုရောပြီးကရိုက်သပလိုက်ချင်တဲ့ရင်ကောင်နေနဲ့နေတော့မမကြိုက်တဲ့ယောက်ျားလေးတွေကိုတမင်ရှောင်းတွေပဲပေါင်းနေမယ်ငါကတော့နှစ်သွင်းချောင်စီမဲ့မိမတွေနဲ့ခုချိန်တီးကိုမခင်အောင်နေတယ်ဒီရှင်ကတော့နေမုန်းတဲ့ရေတော့ပြည်ရပြောငါကနေရခုတ်ခီးလေးပါဆိုဟိုမိုင်းဒီဘလောက်ကြီးဝဲကောအမိုးရဲ့ချင်းရင်ချောက်ပြီးပြေးလာခေါ်မယ်လို့ခရီးရဲ့ချောက်ပြီးပြေးရဟောအဲ့ခရီးရဲ့ချောက်မိုးရဲ့ချင်းတော့နင်းပြန်လာမဆောင်ပြီးခုတ်ခီးလေးခမြငိုးအုံနောက်ကပဲဆယ်ပြားလိုနေရလားဒါမှမဟုတ်နှလုံးသားကပဲအုံနောက်ချက်ကိုရွက်စားပို့လာလားတန်ရာလေးကိုတီးပြီးလွယ်ထားသလိုပါဗျာဘလို့ပဲဖြစ်ဖြစ်နင်းဘွားတဲ့ကမဖယ်ရှားလို့ပါငါမိုးရဲ့ရှင်အားကိုရွာချိုင်နေလို့လားထိအုပ်ကိုကတကယ်သွားငိုးလာပါချမ်းလို့လို့ငါမယောမအေးတဲ့ ठी ပဲငငယ်ကနင့်ကိုခိုးကပေးကမိတဲ့ပိုးစားပန်းစားလေးတွေကြောင့်ရိုက်ခံရလို့ငါမရှိုးရလေးလည်းရှိရဲ့ပြီးတော့အနေနဲ့စင်တူဝယ်ဘူးတဲ့မိုးကလေးလည်းရှိရဲ့ငါနင့်ကိုဘလောက်ထိချစ်လဲဆိုတော့အဲ့ဒီရှိုးရလေးနဲ့မိုးကလေးလည်းသိရဲ့နင်းနဲ့ငါဘသူမပူလဲလို့ရပ်ပြိုင်လို့ညှိရတယ်နှာခေါင်းချင်းတိတ်ပြီးတော့တပ်ပြန်ရှူကြည့်ရတယ်လမ်းလျှောက်ရင်းနဲ့ဖွားအခုနီးမှတွေ့ရင်သိညွန့်တဲ့နင့်ကိုတွန်းချပြီးတော့ထန်းနိုင်ယူမိရတယ်ခေါင်းကတန်ရုံးစင်မပြတ်နိုင်သူကြီးရဲ့ဒီလွမ်းတွေကိုနင့်ရဲ့လက်ရှိသက်ဆိုင်သူသိပါလေငါချိုးရင်ထားတဲ့နင်းနဲ့ light song by bon angie lay အခုတော့လွတ်ပြစ်လိုက်ပြီးမက်ပြဘောင်းဆိုမိုက်ဖုန်းနဲ့စီပြေမင်းသမီးနဲ့မင်းသားကဝေးစက်သိမ်းမဆွေးရတဲ့ရုပ်ရှင်နဲ့ချစ်ရင်ပိုလွမ်းမိတဲ့ hey နင်းပါနဲ့တွေ့မပကုမေးချောင်းမတဲ့နင်းချစ်တဲ့တက်တက်လို့ကွေးနင်းချိုက်တဲ့မော်ဒီတော့ဆန်ရှေးဖြတ်လျှောက်တိုင်းကနေစပွဲဝမ်းလေးမငါတို့တို့ကလွတ်တွဲလေးများစွာပြေးကလေးရဲ့ချောင်းစင်းတဲ့ချိန်လေးရောက်ရရန်ပြရယ် babeNe to me jale kan bigger boo the man get to friday hey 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 yeah hey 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 ne chai de mori to sa she pya shao dai nga ne yeah oh oh wow me the me na me da ga way za dai ma sue ya le yau shin ne chin yin po lwa mi de hey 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 clear it just in a chain wayYou and the other way Let me down like I'm bigger Buddha Monday to Friday Hey yeah နင်းတိတ်တနာတဲ့တဲ့လောင်ရင်းကစာကလေးတွေတွေ့ငါဝယ်ပြီးလှုပ်လိုက်တဲ့ကုတွေကိုနင်းတို့အမြားလေးဝေပေးနေတယ်ပြီးတော့နင်းချောင်းကပြားလေးတွေရေးနေတယ်ခေါင်းစရာအကယ်၍ကျွန်တော်ချစ်သူအမွှာလေးတွေမွေး Yeah Chief Fat Mo
mo mo me you trying I you nigga learning for the long ho yeah they got to call me and y'all can say go blow tension yeah I'm like nim